အခုဆက်လက်ပြီးလေတုညဉ့်ဉန်မှုနဲ့ကလေးငယ်တွေရဲ့ကျန်းမာရေးဆက်ဆက်နေတဲ့သတင်းကိုပြောပြပါောင်းမယ်။အမေရိကန်ပြည်ထောင်စုလော့အန်ဂျလီမြို့တဝိုက်မှာညဉ့်ဉန်တဲ့လေတုကြောင့်ပေါ်ပေါက်လာတဲ့နောက်ဆက်တွဲတက်ရောက်မှုတွေကိုစောင့်ကြည့်လေ့လာနေတဲ့သုတေသီတွေကမြို့တဝိုက်လေတုရဲ့တန့်ရှင်းမှုကိုပိုကောင်းလာတဲ့အခါဒေသခံကလေးငယ်တွေကြားကျန်းမာရေးပိုးပြီးတွတ်တက်ကောင်းမွန်လာတာကိုတွေ့ရတယ်လို့ပြောပါရယ်။ဒီလေ့လာမှုကြောင့် Mike O'Sullivan ရဲ့သတင်းလွှာကို Markin Future ကတင်ပြပါလိမ့်မယ်ရှင်။Los Angeles မြို့မှာလေတုတန့်စင်မှုအရေးအသွေးတိုးတက်ကောင်းမွန်လာတာနဲ့အမျှမြို့ကရပ်ကွက်၅ခုမှာရှိတဲ့ကလင်းငယ်တွေရဲ့ချမ်းမာရေးဟာလည်းတိတိတသာတိုးတက်ကောင်းမွန်လာတယ်လို့တောင်ပိုင်းကယ်လီဖိုးနီးယားတပ်သူကသူတေသူတွေကပြောပါတယ်။လေတုညဉ့်ဉန်းစီတဲ့အမုံမွားတွေ90ရာခိုင်နှုန်းရော့ကျသွားပြီး Nitrogen Dioxide သုံးပုံတစ်ပုံကျဆင်းသွားတယ်လို့သူတို့ကပြောပါတယ်။ This is an incredible success story because despite increased traffic ရင်းသွားလာတဲ့စီးပွားရေးလုပ်ငန်းတွေပိုများလာပေမဲ့Los Angeles မြို့ရဲ့လေတုတွင်သက်ဆင်မှုပိုကောင်းလာတာကတော့အောင်မြင်တဲ့ဖြစ်ရပ်တစ်ခုပါ။ဒီအတွက်လည်းရလကကလေးတွေရဲ့အဆုတ်ဖွံ့ဖြိုးရေးနဲ့အဆုတ်ကျန်းမာရေးပိုကောင်းလာတယ်ဆိုတာကိုလည်းကျွန်တော်တို့ရဲ့လေးလာတွေ့ရှိချက်ကဖော်ပြနေပါတယ်။အသက်ရှူလမ်းကြောင်းနဲ့နှလုံးနဲ့ဆိုင်တဲ့ရောဂါတွေနဲ့နောက်ပိုင်းအဖြစ်နည်းလာနိုင်ပြီးအဆုတ်ကျန်းမာရေးပိုကောင်းလာတဲ့အတွက်ကလင်းငယ်တွေရဲ့အသက်ရှင်နှုန်းတိုးလာမှာဖြစ်ပါတယ်။ Many different things but it's a concerted effort to control and sources that's over a long period လေတုညဉ့်ဉန်းစေတဲ့အရာတွေကိုကန့်သက်ထိန်းချုပ်ထားတဲ့စူပေါင်းအားထုတ်ကြိုးပမ်းမှုတွေအချိန်ယူလှုပ်ဆောင်ခဲ့မှုတွေကြောင့်အခုလိုအပြောင်းအလဲဖြစ်လာတာပါကျွန်တော်တို့ရဲ့လှုပ်ဆောင်နိုင်မှုနယ်ပယ်ကိုဆက်ပြီးချဲ့ယူသွားရမှာပါတိုးတက်ကောင်းမွန်လာတဲ့ကားတွေလောင်စာတွေကန့်တက်နေတဲ့ဒီဇယ်စီးလုပ်ငန်းသုံးထရက်ကားကြီးတွေမှာဒီဇယ်အင်ဂျင်ဆက်ပိုကောင်းအောင်လုပ်တာတွေအပြင်စိတ်ကန်းတွေမှာကန့်သက်ချက်စီမင်းချမှတ်တာတွေအားလုံးပါပဲဒီလိုလှုပ်ဆောင်ချက်တွေအားလုံးစုပေါင်းပြီးတော့မှလေတုညဉ့်ဉန်းမှုကိုရှော့ချနိုင်ခဲ့တာပါစစ်ကဲတွေမှာလေတုညဉ့်ဉန်းမှုကိုထိ ंछ ုတ်တဲ့ကြိုးပမ်းမှုတွေအောင်မြင်တယ်လို့သဘောပတ်ဝန်းကျင်တက်ကြွလှရှားသူမတ်ကလိုပက်စကပြောပါတယ်ဒါပေမဲ့အနာဂတ်အတွက်ကတော့စိုးရိမ်လို့မယ်လို့သူကဆိုပါတယ် increased air quality equals increased health and so if we start to digress လေတုအရေးသွေးပိုကောင်းလာတာကကျန်းမာရေးပိုကောင်းလာတာနဲ့အတူတူပါပဲဒါကြောင့်လေတုအရေးသွေးကောင်းအောင်ကြိုးပမ်းမှုတွေနဲ့ပတ်သက်လာရင်နောက်ပြန်ဆုတ်သွားတာလမ်းလွဲသွားတာမျိုးစဖြစ်လာတာနဲ့ကျွန်တော်ကလေးတွေရဲ့ကျမကြီးပို့ပြီးတော့ဆိုးသွားတာပဲဖြစ်ပါလိမ့်မယ်တရုတ်နဲ့အိန္ဒိယကမြို့ကြီးတွေဟာဆိုရင်လေ Los Angeles မြို့ထက်တောင်ပို့ပြီးတော့လေတုညဉ့်ဉန်းမှုအခြေအနေဆိုပါရယ်ဒါကြောင့်အခုလေ့လာမှုကဒီမြို့ကြီးတွေကိုလေတုညဉ့်ဉန်းမှုနဲ့ပတ်သက်လို့သတင်းစကားပါရရောက်တယ်လို့သူတေသီ Edward Evol ကပြောပါရယ် The health in the Southern California air are very similar to the kinds of combustion processes တောင်ပိုင်းကယ်လီဖိုးနီးယားကလေတုထဲမှာကျမကြီးတွေရေးပါတဲ့အမုံတွေတံငွေတွေကကဘာဝကဘယ်နေရာမှာမစူအရာဝတ္ထုတစ်ခုခုမီးလောင်ကျွမ်းတဲ့အခါထွက်လာတဲ့လေတုကိုညဉ့်ဉန်းစေတဲ့အမှုအမွားတွေနဲ့အလားတန်တူပါတဲ့ဒါကြောင့်တခြားကဘာဒေသတွေအတွင်းမှာလည်းလေတုကိုတန်းစီအောင်လုပ်ခြင်းအပြင်ကလေးငယ်တွေရဲ့ကျန်းမာရေးကိုအကျိုးဖြစ်စေတယ်ဆိုတာကိုတွက်ဆလို့ရနိုင်ပါတယ်ဒါပေမဲ့စိန်ခေါ်မှုဖြစ်နေတာကတော့ဒီလေတုညဉ့်ဉန်းမှုကိုဘယ်လိုရှော့ချမလဲဆိုတာပဲဖြစ်ပါရဲ့ရှင်